သာသနာတော်959နှစ်ကောဇာတက္ကရာ1389ခုနှစ်တစောင်းမုံလပြည့်ကျော်9ရက်2015ခုနှစ်ဒီဇင်ဘာလ3ရက်ရန်ကုန်တိုင်းဒေသကြီးမရမ်းကုန်းမြို့နယ်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနသုသီရိဗိမာန်တော်တွင်ဆင်းကျင်းပပြုလုပ်အပ်သည့်ဓမ္မပူဇာအထူးတရားပွဲ၌ရန်ကုန်တိုင်းဒေသကြီးမရမ်းကုန်းမြို့နယ်ကဘာအေးဖီလာဦးမျိုးသိန်းဒေါ်ကေခိုင်ပါမောင်မြတ်ဖုံးကမောင်တော်တာဖုံးကဓနတိဟကုမ္ပဏီမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဗုဒ္ဓသမီးတော်များ၏ရှင်တွင်စကားအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှေဖုံးတော်သခင်ရှင်တော်မြတ်ဖျား၏မဟာကရုဏာဂုဏ်ကိုအာယုပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိအပမေယံကာလံကရောတောအတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတတတယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မေယံရေးအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအတင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိယောစာအသက်ချေလက်အင်္ဂါမေတ္တာကြီးမှတထာဇနီစွန်ရင်ကြီးဟုကျတိထဝေငါးသွဲခဲရင်တော်မူတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကျုပ်မူရသည်ဖြစ်၍ခေရန်လက်ချေပြက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍကျိန်ဖတ်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မှန်ကိုလျော်၍ကရောယုအကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဗုဒ္ဓသမီးတော်များဤရှင်တွင်စကားပုံနာထေရီဤရှင်တွင်စကားဒီနေ့မှတ်သားနိုင်ကြမှာဖြစ်တယ်85ပါးသောအမျိုးသမီးဘိက္ခုနီတွေရဲ့ရှင်တွင်စကားတွေနဲ့ပတ်သက်ပြီးဘုရားမြတ်စွာရဲ့အဆုံးအမတရားတော်တွေကိုမှတ်သားနိုင်ယူထားကြသည့်အတိုင်းအမြဲမပြတ်သူတို့ကိုယ်တိုင်လိုက်နာကျင့်သုံးခဲ့ကြတဲ့တရားတွေကိုဘဝသင်္ကန်းစာအတွက်မျှဝေပေးထားတဲ့သဘောအဲ့ဒီမျှဝေပေးထားတဲ့သူတို့ရဲ့ရင်တွင်းစကားတွေဟာဘဝတန်တရားကလွတ်မြောက်ရေးအတွက်ကြိုးစားအထောက်တဲ့ပုဂ္ဂိုလ်တွေဖွဲ့မိရှုတစ်စောင်းအနေနဲ့မှတ်သားနာယူထားနိုင်ကြတယ်ပေါ့အနည်းအောင်ကိုဖော်ပေးတဲ့စကားမျိုးတွေဖြစ်သည့်အတွက်ကြောင့်သူတို့ရဲ့ရင်တွင်းစကားတွေဟာမှတ်တမ်းတင်ထားတာအလုံးမဲ့ကျေးဇူးတင်စရာကောင်းတယ်လို့ပြောဒီကနေ့ပုံနာထေရီမရဲ့ရင်တွင်းစကားဆိုတာကိုရှေးဥစွာနာယူကြရအောင်
တ်စွာဘုရားကပုံနာထေရီမနဲ့ပတ်သက်ပြီးတော့ဆုံးမဩဝါဒပေးထားတဲ့စကားလေးတစ်ခုကတော့ပုံနေပူရတုဓမ္မေဟိသန္တောပဏ္ဏရတိဤဝပရိပုံညာယပရိပုံနာယပညာယတမောခန္ဓံပဒါလယဆိုဒါဘုရားမြတ်စွာရဲ့သူ့အတွက်ဆုံးမတဲ့ဩဝါဒကလေးတစ်ပုဒ်ပဲအဲ့ဒီဩဝါဒလေးတစ်ပုဒ်ကိုအခြေခံပြီးတော့ဘဝလွတ်မြောက်ရေးကိုကြိုးစားအထောက်သွားခဲ့တယ်မြို့သမီးလေးရတော့တာဝတိမြို့သူတူပဲဖြစ်တယ်တာဝတိမြို့သူဂါပတိမဟာတာလလို့ခေါ်တဲ့ဂါပတိမျိုးနွယ်တွေကချမ်းသာကြွယ်ဝတဲ့မိသားစုရဲ့သမီးတူဖြစ်ပြီးတော့အသက်20အရွယ်မှာမိတွေတော်ဂေါရမီကြီးရဲ့တရားဓမ္မကိုနာယူရလို့တရားတရားတွေဖြစ်ပွားပြီးသာသနာပေါင်းဝင်ရောက်လာခဲ့တဲ့မျိုးသမီးလည်းဖြစ်တယ်ပေါ့သူ့ရဲ့အမည်နာမကိုပုံနာလို့နာမည်ပေးထားအဲ့ဒီပုံနာဆိုတဲ့အမျိုးသမီးလေးဟာမိတွေတော်ဂေါရမီကြီးရဲ့တရားဓမ္မတွေနာယူဘိက္ခုနီမအကြောင်းအကျဉ်းချင်းရောက်တရားဓမ္မတွေနာယူရင်တရားအထုတ်ရင်ကနေပြီးတရားအသည့်တွေတက်လာတဲ့အခါလူပေါင်းလူလောကမှာမနေတော့ပဲနဲ့မိတွေတော်ကြီးထံခွင့်တောင်းပြီးတော့သာသနာပေါင်းဝင်လိုက်တယ်ပထမသိက္ခမံအနေနဲ့သိက္ခမာနလို့ခေါ်တယ်ဘိက္ခုနီလောင်းအနေနဲ့ဝင်ရောက်ပြီးတော့တရားဓမ္မကျင့်ကြံကြိုးကိုအထုတ်ပြီးတော့နေတာမြတ်စွာဘုရားသခင်ကိုရမြတ်ဟာအမျိုးသားတွေပဲဖြစ်ဖြစ်အမျိုးသမီးတွေပဲဖြစ်ဖြစ်မိမိထံမှရောက်လာပြီးတော့ကပ္ပဋ္ဌာန်းကျင့်စဉ်တရားကိုနာယူမှတ်သားပြီးကပ္ပဋ္ဌာန်းလို့အားထုတ်နေကြတဲ့တပိသာဝကတပိမသာဝိကာတို့ကိုပြစ်မထားဘူးအမြဲတမ်းအာယုံပြုပြီးတော့ကြည်လိရှိတယ်ပေါ့ဒီနေ့မှာတော့ပုံနာထေရီမလေးဟာသိက္ခမံဘဝနဲ့တောထဲမှာတူတဲ့ဝိပဿနာကျင့်စဉ်တစ်ခုကိုကျင့်ကြံကြိုးကိုအားထုတ်နေတဲ့အချိန်တရားအရှိန်တွေကတက်လာမြတ်စွာဘုရားကကျောင်းတော်ကနေပြီးရောင်ကြီးတော်လွတ်ပြီးအားပေးစကားတရားစကားကိုဟောကြားဆုံးမပေးတာဖြစ်တယ်ဒါကတော့အလွန်ထူးခြားတဲ့အခွင့်အရေးတစ်ခုလို့ပြောအောင်ဘုရားကိုယ်တော်မြတ်အစွမ်းတတ္တိကိုအသုံးပြုပြီးတော့အခုလို့တစ်ဖက်သားရဲ့အကျိုးကိုကုညီဆောင်ရွက်ပေးတာအလွန်ကြီးမားတဲ့ကရုဏာစွမ်းအားကြောင့်သို့တော်မြတ်စွာဘုရားဟာသူကိုယ်တိုင်ကြုံတွေ့တဲ့အခက်အခဲတွေကိုတကိုးနဲ့ဖြေရှင်းတာမဟုတ်ဘူးမေတ္တာတွေကရုဏာတွေဥပေက္ခာတွေဆိုတဲ့စိတ်စွမ်းအားတွေနဲ့ပဲဖြေရှင်းသွားတယ်တစ်ဖက်သားကိုကုညီရမယ်ဆိုတဲ့အချိန်မှာမြတ်စွာဘုရားအချိန်မနှောင်းစေပဲနဲ့ကိုရောမြတ်ကိုယ်တိုင်ကြွရောက်တော်မမူကောင်းတော်ကနေပြီးတော့ရောင်ကြီးတော်လွှတ်လိုက်တယ်အဲ့ဒီရောင်ကြီးတော်လွှတ်လိုက်ပြီးတော့ထိုမျိုးသမီးလေးရဲ့စိတ်ထဲမှာဘာခံစားရတော့ဆိုမြတ်စွာဘုရားကိုယ်တိုင်သူ့စီကိုကြွလာတယ်လို့ရှင်ထဲမှာခံစားရပြီးမြတ်စွာဘုရားအတန်တော်ကိုပါကြားလိုက်ရတယ်အဲ့ဒီကြားလိုက်ရတဲ့အတန်ကဘာလို့ဆိုသူ့နာမည်လေးကိုခေါ်ပြီးမြတ်စွာဘုရားကပုံနေပုရိယတုဓမ္မေဟိသန္တောပဏ္ဏရတိရိဝဒီစကားလေးစတင်ပြီးတော့သူကြားလိုက်တာအတိပ္ပယ်ကတော့15ရက်လပြည့်နေ့မှာထွက်ပေါ်တဲ့လပြည့်ဝန်းကြီးဟာပြည့်ပြည့်ဖြိုးဖြိုးရှိသလိုသမီးပုံနာရဲ့တဏ္ဍာမှာလည်းပဲတရားဓမ္မတွေပြီးအောင်ကြိုးစားလိုက်ပါလို့မြတ်စွာဘုရားအားပေးစကားပြောတာနော်ချစ်သမီးပုံနာဓမ္မတွေနဲ့တင့်ရဲ့စိတ်နှလုံးတွေကိုဖြစ်တင်းလိုက်ပါ15ရက်နေ့မှာပေါ်ထွက်လာတဲ့လက်ပြည့်ဝန်းကြီးဟာပြည့်ပြည့်ဖြိုးဖြိုးဝိုင်းဝိုင်းဆက်ဆက်ကြီးရှိသလိုတင့်ရဲ့နှလုံးသားကိုလည်းတရားတွေနဲ့ဖြည့်ဖြိုးလိုက်ပါလို့အဲ့ဒါလို့မြတ်စွာဘုရားကဆုံးမတဲ့စကားကိုပြောလိုက်တယ်သူသဘောပေါက်တယ်သူတဏ္ဍာမှာရှိတဲ့သူလောက်ရမယ့်အလုပ်တွေကိုသူနားလည်သွားတရားဓမ္မနဲ့ဖြစ်တင်းရမယ်ဆိုရင်ဘယ်တရားတွေကိုဖြစ်တင်းရမလဲလို့ဆိုရင်ဘောဓိပက္ခိယတရား38ပါ
ဘောဓိပက္ခိယတရားဆိုတာအသိဉာဏ်ရဖို့အခြေခံဖြစ်တဲ့တရားတွေအသိဉာဏ်ရဖို့ရာအတွက်အထောက်အကူဖြစ်တဲ့တရားတွေအဲ့ဒီတရားတွေကဘာတွေလဲလို့ဆိုရင်တတိပဋ္ဌာန်တရား၄ပါးသမ္ပပတ္တံတရား၄ပါးဣဋ္ဌိပတ်၄ပါးဘူ၅ပါးဣန္ဒြေ၅ပါးဘုဇင်9ပါးမဂ္ဂင်10ပါးလို့အဲ့ဒီဘောဓိပက္ခိယတရား35ပါးကိုပြည့်ပြည့်ဝဝရင်ထဲနှလုံးထဲရောက်အောင်ဖြစ်ကျင့်လိုက်ပါလို့ဆိုတာဟာဝိပဿနာငုံပြီးတော့မိန့်ကြားလိုက်ခြင်းပဲဖြစ်တယ်ပေါ့။ဘာလို့ရမလဲဆိုတာသိရှိနားလည်သွားတယ်။ဒါဖြင့်လူတွေတမန်ပုဂ္ဂိုလ်ရဲ့ရင်တွေထဲမှာဘာတလဲစဉ်းစားဆင်ခြင်မှုတမန်နေစဉ်ဘဝတွေမှာကိုယ့်ရဲ့စိတ်ထဲနှလုံးထဲရင်ထဲမှာဘာတွေပြည့်နေကြသလဲလို့ဆိုရင်လောဘတွေပြည့်နေတယ်ဒေါသတွေပြည့်နေတယ်မောဟတွေပြည့်နေလိုချင်လောဘတွေလွှမ်းမိုးနေတဲ့အခါမှာစိတ်ကူးကြံစီတယ်စိတ်ကူးကြံစီမှုတွေကတွေ့တာမှုတွေနဲ့စိတ်ကူးကြံစီရင်လောဘတွေပြည့်အဲ့ဒါလိုမဟုတ်ဘဲနဲ့မကျေနပ်မှုတွေနဲ့စိတ်ကူးကြံစီနေဒေါသတွေပြည့်အမှန်တရားမသိဘဲနဲ့တွေးဝေးနေလို့ရှိရင်မောဟဆိုတဲ့တရားတွေပြည့်လူတွေရဲ့စနစ်လုံးဟာဖြူစင်တန်ရှင်းမဲ့အစားအညစ်အကြေးတွေသာတဖြည်းဖြည်းပြည့်ပြီးတော့လာတယ်ဖုံပေါ်တဲ့အရက်မှာဖုံတွေတဖြည်းဖြည်းပြည့်လာတယ်လို့ပဲလူတွေရဲ့ရင်ထဲနှလုံးထဲမှာမကောင်းတဲ့အကုသိုလ်တရားတွေကပြည့်လာသည့်အတွက်ကြောင့်နောက်ဆုံးမှာလောဘတွေကြောင့်အပြောဆိုတွေမှားလာတယ်ဒေါသတွေကြောင့်အပြောဆိုတွေမှားလာတယ်မောဟတွေကြောင့်အပြောဆိုတွေမှားလာတယ်လောက်ရက်တွေမှားလာတယ်စိတ်ကူးတွေမှားလာတယ်နောက်ဆုံးမှာမှားယွင်းနေလောက်ကြကြောင့်ဒုက္ခရောက်ကုန်ကြတယ်လို့ဒီလိုဆိုတာနော်ဒါကြောင့်မို့လောကလူတွေဖြစ်တင်းနေတဲ့လောဘဒေါသမောဟဆိုတာတွေကိုယ်ရင်ထဲနှလုံးမထဲမှာမထားနဲ့ဒါတွေအစားထိုးပြီးတော့တတိတရားတွေဖြစ်တင်းရမယ်သမ္မပဒနဲ့ဆိုတဲ့လုံလဝီရိယတရားတွေဖြစ်တင်းရတတိလို့ဆိုတာရင်ထဲနှလုံးထဲမှာပြည့်အောင်လုပ်ရမှာဘာတွေလဲလို့ဆိုရင်အေးတတိကိုဖြစ်တင်းမယ်ဆိုရင်ဘာလုပ်ရကာယ ानु ပတနာတတိပဋ္ဌာန်ကိုယ့်ရဲ့ကာယဆိုတဲ့အာယုံပေါ်မှာတတိလေးအမြဲကပ်နေအောင်ကြိုးစားဝေဒနာ ानु ပတနာတတိပဋ္ဌာန်ဝေဒနာဆိုတဲ့စိတ်ခံစားချက်ပေါ်လာလို့ရှိရင်လေသူ့ပေါ်မှာတတိကပ်နေဖို့ကြိုးစားစိတ်တာ ानु ပတနာတတိပဋ္ဌာန်လို့ဆိုတယ်မိမိရဲ့စိတ်ကလေးဖြစ်မှုကိုအာယုံပြုပြီးတော့ထိုစိတ်ကလေးဟာလောဘနဲ့တွဲသလားဒေါသနဲ့တွဲသလားမောဟနဲ့တွဲနေသလားဆိုတဲ့ပုံမှာအာယုံကပ်ပြီးတော့မိမိစိတ်ခြေကိုလေးလေးသုံးသပ်နေတဲ့တတိလေးနဲ့ဖြစ်တင်းရမှာဖြစ်တယ်အဲ့ဒီတတိကတ်ထားဖို့ဓမ္မာနုပဒနာဆိုတာသဘာဝတရားတွေမိမိတဏ္ဍာမှာပေါ်လွင်လာတဲ့သဘာဝတရားတွေပုံမှာအမြဲမပြတ်တတိကတ်နေဖို့ဆိုတယ်ဒီတတိကတ်เสียအာယုံ၄မျိုးကနေခွာသွားပြီးတော့ကာမဂုဏ်အာယုန်တွေပေါ်မှာသွားပြီးအမှတ်ရနေတာမျိုးမဖြစ်စေနဲ့လို့ဒီလိုဆုံးမတာပဲအေးအမြဲတမ်းတတိကတတိဟာဘလောက်အရေးကြီးတယ်ဆိုတာစဉ်းစားကြည့်လောကလူတွေဟာတတိမကတ်တဲ့အခါဘာဖြစ်လဲလောဘတွေဖြစ်တယ်ဒေါသတွေဖြစ်တယ်မောဟတွေဖြစ်တယ်လောဘဖြစ်လာလို့ရှင်ဘာဖြစ်လဲရှင်ထဲမှာပူလောင်တယ်ဒေါသဖြစ်ရင်လည်းပဲပူလောင်တယ်မောဟဖြစ်တဲ့အခါမှာအမှန်မသိသည့်အတွက်ကြောင့်လှုပ်ပြီးလှုပ်ရတွေလှုပ်တယ်မလှုပ်သင်တာနဲ့လှုပ်သင်တာခွဲခြားမသိဘူးမသိသည့်အတွက်ကြောင့်မလှုပ်သင်တာတွေကိုလှုပ်တယ်လှုပ်သင်တာကြတော့မလှုပ်ဘူးမလှုပ်သည့်အတွက်ကြောင့်လှုပ်သင်တာတွေကိုမလှုပ်ဖဲမလှုပ်သင်တာကိုလှုပ်တော့မှားယွင်းနေဖြစ်လာကိုယ်ရုပ်ကာယတွေဖြစ်ကုန်တယ်အပြောဆိုကိုယ်ကာဖြစ်တယ်အပြောအတွေးအကြံတွေကကိုယ်ကာဖြစ်တယ်လှုပ်ဆောင်မှုတွေကကိုယ်ကာဖြစ်လာအဲ့ဒီလိုဖြစ်လာသည့်အတွက်ကြောင့်နောက်ဆက်တွဲဒုက္ခတွေကလည်းအလွန်များလာအေးလူတွေရဲ့တဏ္ဍာမှာခဏိခေတ်ခေါ်တဲ့ stress လို့ခေါ်တဲ့စိတ်ဖိစီးမှုတွေအလွန်များလာဟိုဟာမကျေနပ်လို့စိတ်ဖိစီးဒါမကျေနပ်လို့စိတ်ဖိစီးလိုတာမရလို့စိတ်ဖိစီးမျောလင်းချက်မရလို့စိတ်ဖိစီးဆိုစိတ်ဖိစီးမှုတွေလာနေဘာဖြစ်လို့လာတယ်လဲလို့ဆိုရင်တဘာဝတရားတွေပေါ်မှာတတိကတ်နိုင်စွမ်းမရှိလို့
ဘောဓိပက္ခိယတရားထဲမှာအရေးပါတဲ့တတိတရားကိုကိုယ်တဏ္ဍာမှာဒီကာယဝေဒနာစိတ်ဓမ္မလို့ဆိုတဲ့သဘာဝတရားတွေပေါ်မှာတတိလက်လွတ်နေတဲ့အချိန်လူတွေဟာ stress ဆိုတဲ့စိတ်ဖိစီးမှုတွေကဝင်လာတတ်တယ်ဟောအဲ့ဒီဝင်လာတတ်လို့ဒီလောကကြီးမှာလူတွေဟာစိတ်ဖိစီးမှုဆိုတာရှိလားမကျေနပ်တာတို့လိုဘမပြေတာတို့အဲ့ဒါလို့ဖြစ်လာလို့ရှိရင်ဘာနဲ့လျှော့ချရမလဲလို့ဆိုရင်အခုပြောတဲ့ကာယဝေဒနာစိတ်ဓမ္မလို့ဆိုတဲ့အာယုန်ဒီပေါ်မှာတတိကပ်ပြီးတော့ရှုချဒါကြောင့်မို့ဒီစနစ်ကိုအနောက်နိုင်ငံကဒီဘုရားမြတ်စွာရဲ့တရားဓမ္မကိုလေ့လာတဲ့ပုဂ္ဂိုလ်တွေဟာလောကီကိစ္စတွေမှာတောင်မှပဲအသုံးချလာကြတယ်နော်အသုံးချလာသူတို့က subject တစ်ခုအနေနဲ့တက္ကသိုလ်မှာသင်ကြတယ် MBSR လို့အတူကောက်ခေါ်တဲ့ subject တစ်ခုကိုသင်တယ်အဲ့ဒီ MBSR ဆိုတာဘာကိုပြောတာတုံးလို့ဆို mindfulness based stress reduction ဆိုတဲ့ mindfulness based တတိကိုအခြေခံထားပြီးတော့လူတွေရဲ့တဏ္ဍာမှာဖြစ်တဲ့ stress ကိုလျှော့ချခြင်းလို့အဓိပ္ပာယ်ရတယ်ကျင့်စဉ်တစ်ခုကိုပေးကြတယ်အဲ့ဒီကျင့်စဉ်ဟာဘုရားမြတ်စွာလွန်ခဲ့တဲ့နှစ်ပေါင်း2600ကဟောခဲ့တဲ့တရားဓမ္မသာဖြစ်တယ်ပေါ့ဒီတတိပဋ္ဌာန်ကျင့်စဉ်ကိုပဲပြောတာဒါကြောင့်မို့ပုံနာဆိုတဲ့ထေရီမာလေးတရားကျင့်နေတဲ့အခါအေးရင်တဲ့နှလုံးထဲမှာမကျေနပ်တာတွေမရှိရလေအောင် mindfulness လို့ခေါ်တယ်ကာယဝေဒနာစိတ်ဓမ္မတွေပေါ်မှာတတိလေးကပ်နေဖို့အတွက်မြတ်စွာဘုရားကပုံနေပုရတ္တုဓမ္မေဟိဒီစကားလုံးလေးကတော့ချင်းချင်းလေးပဲမေတ္တနာမှာဘောဓိပက္ခိယတရားတွေဖြည့်တင်းလိုက်ပါဘောဓိပက္ခိယတရားတွေနဲ့ဖြည့်ထားလိုက်ပါ mindfulness based နဲ့ထူးထူးပဲပေါ့နော်အဲ့ဒါတွေဖြည့်တင်းလိုက်လို့ရှိရင်မကျေနပ်မှုတွေလွင့်ပြန်သွားမှာပဲဆိုရိတ်သောကတွေလွင့်ပြန်သွားမှာမရှိတော့ဘူးဒါကြောင့်မို့ဘဝရဲ့ကျေနပ်စရာမကောင်းတဲ့အချက်တွေပပျောက်သွားဖို့ရအတွက် mindfulness ဆိုတဲ့တတိပဋ္ဌာန်တရား၄ပါးနဲ့ဒီမိမိရဲ့စိတ်ကိုဖြစ်တင်းလိုက်ပါလို့ဒီလိုမြတ်စွာဘုရားကဟောကြားတာပဲဖြစ်တယ်အဲ့ဒါလို့ဖြစ်တင်းမှုအတွက်ဟာဘာလိုအပ်လဲလို့ဆိုရင်ကြိုးစားမှုကအရေးပါတယ်ပေါ့ဒါကြောင့်မို့ဒုတိယတတိပဋ္ဌာန်တရားဒီ mindfulness နဲ့ဖြစ်တင်းပြီးတဲ့အခါမှာအရေးကြီးဆုံးဝီရိယမြတ်စွာဘုရားဘောဓိပက္ခိယတရား38ပါးထဲမှာထပ်ဖြစ်ပြီးတော့ဆက်လက်ပြီးတော့လောက်ရမှာအဲ့ဒီလိုတတိတရားကတ်နေဖို့အတွက်မင်းဟာပေါ်ပေါ်ရောရောနဲ့အေးဆေးဆေးနေလို့မရဘူးစိတ်အားစိုက်ပြီးလောက်ရမှာဖြစ်တယ်အလွယ်တကူနဲ့တော့တတိဟာကတ်လာမှာမဟုတ်ဘူးဒါကြောင့်မို့ဝီရိယနဲ့ကျူပန်အထုတ်ပါလို့ဆိုပြီးတမ္ပပဋ္ဌာန်တရား၄ပါးဆိုတာနဲ့ကြိုးစားဖို့လေမြတ်စွာဘုရားဟောကြားခြင်းပဲဖြစ်တယ်တမ္ပပဋ္ဌာနာဆိုရယ်မှန်ကန်တဲ့လုံလဆိုတာဘာလဲကိုယ်တဏ္ဍာမှာမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ကြိုးစားခြင်းစွတ်ပိတ်ဖို့ကြိုးစားခြင်းမတော်တဆဖြစ်လာလို့ရှိရင်လည်းဖယ်ရှားပစ်ဖို့ကြိုးစားခြင်းမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်လာအောင်ကြိုးစားခြင်းဖြစ်လာပြီးသားကုသိုလ်တရားတွေတိုးတက်ပွားများလာအောင်ကြိုးစားခြင်းဆိုတတိကတ်ထားတဲ့အတိုင်းပဲလုံလဝိရိယနဲ့တွဲဖက်ပြီးကြိုးစားပါလို့ဒီလိုဆိုလိုတာပဲရှင်တဲ့နှလုံးထဲမှာဒီဓမ္မတွေဖြည့်တင်းလိုက်ပါဓမ္မဒီပြည့်ဝလာမှာအသိပညာတွေရလာမှာဆိုတဲ့အဓိပ္ပာယ်နဲ့မြတ်စွာဘုရားဒီလိုဟောလိုက်တာဘုရားစီကတရားအမထုတ်ခင်သွန်သင်ချက်ရထားပြီးဖြစ်တဲ့ပုံနာဆိုတဲ့ထေရီမဟာမြတ်စွာဘုရားအကျဉ်းချုပ်ပြောလိုက်တာနဲ့သဘောပေါက်တယ်ဟောအဲ့ဒီမှာအခုလိုလုံလဝိရိယနဲ့ဖြည့်တင်းတဲ့အခါမှာလိုအပ်ချက်တွေကဘာတွေရှိတော့စိတ်ဆန္ဒတွေထက်မြက်ဖို့လိုအပ်တယ်ဝိရိယတွေရှိဖို့လိုအပ်တယ်စိတ်ဓာတ်ကြံ့ခိုင်ဖို့လိုအပ်တယ်အသိပညာဆိုတာလိုအပ်တယ်ဆိုပြီးတော့အဋ္ဌိပတ်၄ပါးဒါလည်းပဲဖြည့်တင်းရမှာဖြစ်တယ်အဲ့ဒါလို့အဋ္ဌိပတ်၄ပါးဖြည့်တင်းမှုအတွက်ကိုယ်တဏ္ဍာမှာအင်အားတွေလိုအပ်တယ်အဲ့ဒီအင်အားတွေကဘာတွေလဲလို့ဆိုရင်တတ္ထာဆိုတဲ့အင်အားဝိရိယဆိုတဲ့အင်အားတတိဆိုတဲ့အင်အားတမာတိဆိုတဲ့အင်အားပညာဆိုတဲ့အင်အား
စိတ်ထက်အင်အား၄ရက်နဲ့ပြန်ပြီးတော့ဖြစ်တင်းပေးရမယ်အဲ့ဒီလိုအင်အားတွေပြည့်လာပြီဆိုရင်အဲ့ဒီအင်အားတွေဟာသူ့ဆိုင်ရာကိစ္စတွေမှာစိုးမိုးထားနိုင်တဲ့စွမ်းအားတွေရှိတယ်ဒါကြောင့်မို့ဣန္ဒြေ၅ပါးဆိုတာလေဒီအင်အား၅ရပ်ကိုပဲဣန္ဒြေ၅ပါးလို့လည်းခေါ်တယ်အဲ့ဒါလို့ဖြစ်တင်းပေးလိုက်တဲ့အခါမှာထပ်ပြီးတော့လိုအပ်လာတာအသိပညာအတွက်အရေးပါလာတာဘာတော့တတိတန်ဖို့စဉ်ကအာယုလေးပေါ်မှာ mindfulness လို့ခေါ်တယ်တတိရှိနေရမယ်အဲ့ဒီတတိရှိပြီးတဲ့အခါမှာသဘာဝတရားကိုဆင်ញင်သုံးသပ်တဲ့ဓမ္မဝိဇ္ဇာကြိုးစားအထောက်တဲ့ဝီရိယဟောဒီဘုဇင်တရားတွေသူတဏ္ဍမှာဖြစ်အောင်ကြိုးစားအထောက်မှုဝီရိယရှိသလိုဒီတရားတွေပေါ်မှာကျင့်တ်အာရမှုဆိုတဲ့ပိဋိဖြစ်ဖို့လိုတယ်အဲ့ဒါလို့စိတ်ဆွမ်းအားတွေဟာတက်လာပြီဆိုလို့ရှိရင်အလွန်အကျွံကြီးတက်သွားလို့ရှိရင်ဒီ balance မဖြစ်ဘူးတူညီသွားအောင်ရှော့ချပေးရမယ့်အရာတွေကိုလည်းမြတ်စွာဘုရားဆက်ဟောတယ်အေးတမာတိစွမ်းအားပတ္တတိဆိုတဲ့စိတ်နှလုံးငြိမ်းချမ်းမှုစွမ်းအားဥပိ္ပခာဆိုတဲ့လစ်လျူရှုတဲ့စွမ်းအားဒီစွမ်းအားတွေနဲ့ပြန်ပြီးတော့ထိမ့်ညိပေးဒီလိုဆိုထိမ့်ညိပေးရအဲ့လိုထိမ့်ညိပေးဖို့တတိနဲ့ချုပ်ကင်ထားဒါကြမှာပညာရဲ့ပညာတရားဟာတိုးတက်ဖြစ်ပွားလာမှာဖြစ်တယ်အဲ့လိုဘုဇင်9ပါးကျင့်ကြံကြိုးကိုအားထုတ်တဲ့အခါမှာမဂ္ဂင်10ပါးဆိုတာလဲပြည့်ပြည့်စုံသွားမှာဖြစ်တယ်တမ္မာဒိဋ္ဌိဆိုတဲ့မှန်ကန်တဲ့အမြင်တမ္မာသင်္ကပ္ပဆိုတဲ့မှန်ကန်တဲ့အတွေးမှန်ကန်တဲ့အမြင်နဲ့မှန်ကန်တဲ့အတွေးရလာတာနဲ့အပြောဆိုတွေမှန်ကန်လာတဲ့တမ္မာဝါစာအလုတ်အကိုင်းတွေမှန်ကန်လာတယ်မှန်ကန်တယ်ဆိုတာအကုသိုလ်ကင်းတာဆိုလို့လေဒီနေရာဘယ်သူကမှမထိခိုက်ဘူးကိုယ်လည်းမထိခိုက်ဘူးကောင်းကျိုးချမ်းသာကိုဖြစ်စေတတ်တာဒီမှန်ကန်တယ်လို့ပြောဥပမာမဲ့ယောဂရှိနေတဲ့လူတယောက်ဟာမတည့်တာတွေစားလို့ရှိရင်ဒါမမှန်မကန်လုပ်တယ်လို့ပြောမိမိနဲ့တင့်တော်တဲ့အစားအစာကိုစားမယ်ဆိုရင်ကျန်းမာရေးအတွက်ထောက်ကူဖြစ်မှာပဲအေးထို့တူပဲကိုယ်နဲ့တင့်တော်တဲ့ကိုယ်အသိဉာဏ်ဖြစ်ဖို့အတွက်လုံလောက်တဲ့အချက်တွေကိုကိုယ်တဏ္ဍာမှာဖြစ်အောင်အားဖြည့်ပေးရမှာဖြစ်တယ်အဲ့ဒါလို့အားဖြည့်ပေးလိုက်ခြင်းအပြင်အပြောဆိုမှန်ကန်လာတယ်လုပ်ရတဲ့မှန်ကန်တဲ့အသက်မွေးမှုမှန်ကန်လာတယ်ကြိုးစားအထောက်မှုမှန်ကန်လာအမှတ်ရမှုတွေမှန်ကန်လာပြီစိတ်တည်ငြိမ်မှုတွေမှန်ကန်လာပြီတညီတဲ့လှုပ်ဆောင်လာပြီဆိုရင်ဒီတရားတွေသူ့တဏ္ဍာမှာပြည့်ဝသွားပြီဟောဘောဓိပက္ခိယတရား38ပါးအဲ့ဒီဘောဓိပက္ခိယတရား38ပါးကိုယ်ရင်ထဲမှာအပြည့်ဖြည့်လိုက်နိုင်ပြီဆိုလို့ရှိရင်တော့နော်လာပြီဝဉ္ကြီးဟာ15ရက်နေ့မှာအပြည့်ဖြစ်သွားသလိုပဲလာပြီကြီးဟာပြည့်ပြီးဝိုင်းဝိုင်းဆက်ဆက်ရှိသွားသလိုရင်နဲ့နှလုံးထဲမှာဟောဒီတရားတွေဖြစ်တင်းလိုက်ပြီဆိုလို့ရှိရင်ကိလေသာတွေအတွက်နေရာမရှိတော့ဘူးပူပန်တဲ့စိတ်တွေအတွက်နေရာမရှိတော့ဘူးလူရဲ့တဏ္ဍာမှာဖြစ်ပေါ်နိုင်တဲ့ sweat တို့ worry တို့ဆိုတာတွေမလာနိုင်တော့ဘူးဒါကြောင့်မို့မြတ်စွာဘုရားဒီစကားနဲ့ဆုံးမဩဝါဒပေးတာဖြစ်တယ်ပုံနေပုရိယတုဓမ္မေဟိစန္ဒောပန္နရတိဒီဝသမိပုံနာဘောဓိပက္ခိယတရားတွေနဲ့ကိုယ့်ရဲ့ရင်နဲ့နှလုံးထဲဖြစ်တင်းလိုက်ပါဖြစ်တင်းမှုကြိုးစားလိုက်ပါဟောဝိပဿနာလုပ်တာဖြစ်တင်းမှုကြိုးစားနေခြင်းသာဖြစ်တယ်လာပြီဝဉ္ကြီးပြည့်သွားသလိုဖြစ်တင်းမှုကြိုးစားလိုက်ပါအဲ့ဒါလို့ပြည့်သွားလို့ရှိရင်ပြည့်ဝသွားတာဘာပြည့်သွားတော့ဆိုပညာတွေပြည့်ဝသွားတယ်ဒါကြောင့်မို့ပရိပုံနာယပညာယတမောခန္ဓာပဒါလယလုပ်ရမယ့်လုပ်ငန်းတစ်ခုကိုလည်းမြတ်စွာဘုရားဆက်ပြီးတော့လမ်းညွှန်မှုပေးတယ်အေးအဲ့ဒါလို့ဖြစ်တင်းလိုက်လို့ပြည့်လာပြီဆိုရင်အဓိကခေါင်းဆောင်ကဘာလို့လဲဆိုရင်ပညာပဲဖြစ်တယ်တမ္မာဒိဋ္ဌိဆိုတဲ့ပညာသို့မဟုတ်ဓမ္မဝိဇ္ဇာဆိုတဲ့ပညာအဲ့ဒီပညာကိုဝိုင်းဝန်းပြီးတော့ထောက်ပံ့ကူညီအားပြုပေးလိုက်တဲ့အခါမှာသူ့ရဲ့စွမ်းဆောင်မှုကလားလောကမှာပူပေါင်းဆောင်ရွက်တဲ့သဘောတွေကိုပြောတာဘုန်းကြီးတို့တွေနေ့စဉ်စားတောက်နေတာတောင်မှပူပေါင်းဆောင်ရွက်ရတယ်ဆိုတဲ့သဘောတရားလေးကိုနားလည်ဖို့လိုတယ်ပေါ့အစာအာဟာရရပြီနော်ကိုယ်အစာအာဟာရကိုယ့်ရဲ့ဝမ်းနဲ့ရောက်အောင်
ပူပေါင်းဆောင်ရွက်ရတယ်ဘာတွေနဲ့ပူပေါင်းဆောင်ရွက်တာတော့ဆိုရင်အနိကအကြောင်းတွေကိုကြည့်မယ်ဆိုရင်လက်ကနေပြီးတော့ပါဇက်ထဲရောက်အောင်အစာအာဟာရကိုပုတ်ပေးရတယ်ဒါလက်ရဲ့အလုပ်အဲ့ဒီကလားဆိုမစားနိုင်ဘူးသူကပါဇက်နာရောက်အောင်ပုတ်ပေးရပါဇက်နာရောက်အောင်ပုတ်ပေးတဲ့အခါပါဇက်ကဖွင့်မပေးပဲဆန္ဒပြနေလို့ရှိရင်မရဘူးဒါကြောင့်မို့ပါဇက်ကဖွင့်ပေးတဲ့အလုပ်ကိုသူလုပ်ရတယ်လုပ်ပြီးအစာရောက်လာတဲ့အခါမှာရှာတို့သွားတို့အားလုံးကနေပြီးတော့ရှာကလှက်ပတ်ပေးပြီးတော့သွားကဝါပေးရတယ်အဲ့ဒီလိုရှာကလှက်ပတ်ပြီးသွားကဝါပေးတဲ့အခါမှာဒီအစာကိုမျိုးချလို့ရလာအဲ့ဒီလိုမျိုးချလို့ရသွားပြီဆိုတဲ့အခါကျတော့ဒီအစာကအဆက်ဆက်နဲ့လှုပ်သွားလိုက်တာခန္ဓာကိုယ်မှာအသက်ရှည်ဖို့အတွက်အထောက်အကူဒီစက်ရုံကြီးတရုံကနေထုတ်လုပ်လိုက်တယ်လို့ပဲ nutritive essence လို့ခေါ်တဲ့ဒီအစီဩဇာဓာတ်တွေဟာဝါချလိုက်တဲ့ထဲကဒီဝန်းအစာအိမ်နဲ့ရောက်သွားလို့အဆင့်ဆင့်သူ့ရဲ့လှုပ်ဆောင်ခြင်း process တိုင်းသွားတဲ့အခါမှာနောက်ဆုံးအားဖြစ်စေတတ်တဲ့လူရဲ့သွေးသားအဖြစ်ကိုရောက်ရှိသွားတယ်နော်အဲ့ဒီမှာအဲ့ဒီလိုဖြစ်ဖို့အတွက်လှုပ်ဆောင်မှုတွေကအများကြီးပဲနောက်ဆုံးစားတဲ့အချိန်ထိအောင်နော်လက်ကယူပေးရတယ်ပါးစပ်ကဟာပေးရတယ်ဝါပေးရတယ်မျိုးချပေးရတယ်ဆိုတဲ့အလုပ်တွေပူပေါင်းဆောင်ရွက်မှုသာဖြစ်တယ်အဓိကကတော့ဘု து အတွက်လဲလို့ဆိုရင်အစီအနှစ်ရပြီးနောက်ဆုံးမှာအစာစားတာခန္ဓာကိုယ်တည်ထမ်းပြီးတော့အသက်ရှည်ဖို့အတွက်စားနေကြတာပေါ့ဒီအဆင့်ရောက်တော့အောင်ပူပေါင်းဆောင်ရွက်ကြတာအစာအိမ်နဲ့ရောက်တော့လဲအစာအိမ်ထဲမှာရှိတဲ့သဘာဝကရိယာတွေကဆက်လက်ပြီးတော့ပို့ဆောင်သွားတယ်အသေးကြောက်ကဆိုတာတွေထိအောင်သွားပြီးမကောင်းတဲ့အရာတွေနောက်ဆုံးထုတ်ပြစ်သည်ထိအောင်အထက်ကမျိုးချလိုက်တာတွေအစီအနှစ်တွေယူပြီးတဲ့အခါကြံတဲ့အကျမ်းဖတ်တွေကိုထုတ်လိုက်တယ်အဲ့ဒီထိအောင်လဲပတ်မှုတွေကရှိတယ်ပေါ့အဲ့ဒါလည်းပဲတဘာဝတရားမှလည်းပဲပညာဆိုတဲ့အစီအနှစ်ရဖို့ရအတွက်တတိဆိုတာနဲ့လောရတယ်ဝိရိယဆိုတာနဲ့လောရတယ်ကြံတဲ့ခွန်အားတွေအများကြီးစုပြီးတော့ပေါင်းစပ်ပြီးတော့လှုပ်လိုက်တဲ့အခါမှာအစီအနှစ်နောက်ဆုံးအနှစ်ချုပ်ရလိုက်တာတော့ဘာလို့ဆိုရင်ပညာပဲဖြစ်တယ်အဲ့ဒီပညာရဖို့ဒါကြောင့်မို့မြတ်စွာဘုရားကပုံနေပုရိယတုဓမ္မေဟိစန္ဒောပဏ္ဏရတေဤဝါလာပြီဝမ်းမှာထွက်ပေါ်တဲ့လာကြီးဟာဝမ်းဝမ်းဆက်ဆက်နဲ့ပြည့်ဖြိုးသွားသလိုသမီးရဲ့ရင်ထဲမှာဒီဘောဓိပက္ခယတရားတွေပြီးတော့အောင်ကြိုးစားလိုက်ပါကြိုးစားလိုက်လို့ရှိရင်ပရိပုံနာယပညာယပညာကြီးဟာပြည့်ပြည့်ဝဝဖြစ်သွားလိမ့်မယ်လာပြီဝန်းကြီးလိုပြည်လာပြီးတော့အယောင်အဆင်းတောက်ပလာတဲ့ပညာစွမ်းအားနဲ့တမောခန္ဓာဗဒလယအမိုက်တိုက်ကြီးကိုဖြိုချလိုက်ပါဖြက်စီးလိုက်ပါအမှန်မသိလို့မှောင်နေတဲ့အမှောင်ကြီးတစ်ခုပညာနဲ့မှဖြိုခွဲနိုင်တာဖြစ်တယ်အဲ့တော့အမှောင်ခွင်းပြီးတော့အလင်းဆောင်မှုမြတ်စွာဘုရားဟောကြားဆုံးမခြင်းဖြစ်တယ်နောက်ဆုံးဒီဘုရားတရားတော်ရဲ့အစစ်မြင့်ဆုံးတရားဆိုတာဘယ်သူလဲလို့ဆိုရင်ပညာပဲဖြစ်တယ်ဒါကြောင့်ပညုတ္တရာသဗ္ဗေဓမ္မာတရားဓမ္မအလုံးထဲမှာပညာဟာအနှစ်ပဲစားသမျှအစားအစာတွေအလုံးထဲမှာအစီနှစ်ကခန္ဓာကိုယ်အကျိုးပြုတဲ့သွေးသားအစီနှစ်ပဲဖြစ်တယ်ပေါ့အဲ့ဒီလိုပဲပညာဆိုတဲ့အစီနှစ်တစ်ခုရပြီဆိုလို့ရှိရင်အမှန်မမြင်နဲ့အမှန်မမြင်အောင်ကာစီးနေတဲ့အမှောင်တူကြီးကိုဖြိုဖျက်နိုင်တယ်အဲ့ဒါကြောင့်ပညာပြည့်လာပြီဆိုလို့ရှိရင်အမှန်မသိလို့တန်တရားထဲမှာကျင်လည်စေတဲ့မောဟတည်းဟူသောအမှောင်တွေကိုဖြိုခွဲလိုက်ပါလို့မြတ်စွာဘုရားကဒီလိုဟောလိုက်တဲ့အခါသူလုံနေတဲ့တရားရဲ့လမ်းစဉ်သဘောတရားတွေကိုရှင်းရှင်းလင်းလင်းနားလည်ပြီးမြတ်စွာဘုရားရဲ့ဆုံးမဩဝါဒမြတ်စွာဘုရားရဲ့အားပေးတဲ့စကားတိုက်တွန်းနှိုးဆော်ချက်ကိုကြားနာပြီးတတိစွမ်းအားတွေတမာတိစွမ်းအားတွေနဲ့ပညာကိုမြင့်တင်လိုက်တဲ့အခါမှာအမှောင်တွေကင်းပြီးတော့အလင်းရောင်ကိုရသွားတယ်ဒီလိုဆိုတာပေါ့နော်အဲ့ဒီပုံနာဆိုတဲ့အမျိုးသမီးလေးဟာမြတ်စွာဘုရားရဲ့ဆုံးမစကားကိုနာရင်းနဲ့ပဲရဟန္တာဖြစ်သူရောက်သွားပြီကိလေသာအမှောင်တွေလုံးဝကင်းစင်သွားတဲ့အနေအထားမျိုးရအဲ့တော့ဒီတရားလေးနာပြီးသူတရားဓုရတာဖြစ်သောကြောင့်ဒါလေးဟာသူ့ရဲ့ယဉ်တွင်းစကားအနေနဲ့
bè khá với phía đi uran ra gà lê của chú yên bị rồi nê lê xì đi nào sống mà bảo quả đi cũng sống ta lực thế đi mà gì phía bị rồi về chỉ là lực nào sống bên đi bàn biểu đệ chạy mà lê về ta lê của nó cả giúp bị rồi thì yên đến ra gà lê của nhà tí ôngပြောcha cái đó về phía đi ó ta chào một bông đàn thế đi mà yên đến ra gà sổ ra ha bông đi bùi ra tụ đam mê hi sano panarati iwa Pripondaya pinyaya moha khanda badalaya ဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမစကားပဲဖြစ်တယ်ဒီအဆုံးအမစကားကိုကြားနာကြရတဲ့အခါမှာဘုန်းကြီးတို့တွေလည်းပဲနောက်ဆုံးမှာအမှောင်တွေကင်းစင်မှုအတွက်အသိပညာရအောင်ကြိုးစားအသိပညာရဖို့အရာအတွက်ဘောဓိပက္ခိယတရားကျင့်စဉ်တိုင်းကျင့်ကြံကြုတ်ကိုအထောက်ဘောဓိပက္ခိယတရားတွေကိုယင်နဲ့နှလုံးနဲ့ပြည်လာပြီးဆိုမှပြီးဝတဲ့ပညာရပြီးဝတဲ့ပညာရလာတဲ့အခါမှာအမှောင်ကင်းတာဖြစ်မှာကိလေသာအမှောင်တွေကိုဖယ်ရှားနိုင်မှာဖြစ်တယ်ဆိုဒီကျင့်စဉ်တစ်ခုဟာအင်တန်မှရိုးရှင်းပြီးတော့ရှင်းရှင်းလင်းလင်းနဲ့လွယ်လွယ်ကူကူသိနိုင်တဲ့ဆုံးမစကားပဲဖြစ်တယ်ဆိုတာမှတ်သားကြရမှာဖြစ်တယ်ပေါ့နောက်တစ်ခါပုံနာထေရီမလို့နောက်ထပ်ကတိတ်တာဆိုတဲ့ထေရီမရဲ့ရင်တွင်းစကားလေးကိုနာယူကြရအောင်တိတ်တာဆိုတာအမည်နာမရိုးတဲ့နာမည်လေးပဲဒီမျိုးသမီးလေးကလည်းပဲဘယ်ကလာတာတော့ဆိုတော့သူကတော့ကပိလဝမျိုးသူလေးကပိလဝမျိုးသူလေးဟာဘုရားလောင်တိဋ္ဌထမင်းသားဘဝကနန်းတော်မှာစမ်းနေတဲ့အခါရတောရယာမိဖုရားကိုဝန်းညံကြရတဲ့မောင်မမိတ်တန်ထဲမှာသူပါတယ်ပေါ့အဲ့တော့ပြောမယ်ဆိုရင်သူဟာအချောအလှတဲ့ကဖြစ်လိမ့်မယ်ဘုရားအလောင်းတော်ဒီအချမ်းရံနေထဲမှာသူပါလာရတောရယာမိဖုရားကိုဝန်းညံကြရတဲ့ပြုစုကြရတဲ့မောင်မမိတ်တန်အချမ်းရံနေထဲမှာဒီတိတ်တာဆိုတာပါဝင်လာတယ်ပေါ့အဲ့ဒါကိုပါဠိစာပေဩရောဓလို့ခေါ်တယ်တိဋ္ဌရမင်းသားရဲ့ဩရောဓဆိုမောင်မမိတ်တန်ချမ်းရံနန်းတော်အမှုတန်းပေါ့အနေခင်းနဲ့ခေါ်မယ်ဆိုလို့ရှိရင်မိဖုရားကြီးရဲ့လက်အောက်ကနန်းတော်မှာနန်းတွင်အမှုတန်းဒီမင်းသမီးလေးတူဖြစ်တယ်ပေါ့သူဟာပဇာပတိဂေါရမီမေတော်ကြီးဒီသာသနာပေါင်းဝင်လာလို့ဘိက္ခုနီဖြစ်ရောက်သွားတဲ့အခါမှာသူလည်းလိုက်လာပြီးတော့မေတော်ကြီးနဲ့အတူဘိက္ခုနီဖြစ်ကိုရယူတဲ့ထဲမှာသူပါလာတယ်လို့သူတို့ဆိုတယ်အဲ့ဒီလိုဘိက္ခုနီဘဝရောက်လာတဲ့အခါကျတော့မိရိတော်ဂေါရမီကြီးရဲ့ဆုံးမဩဝါဒတွေနာယူလို့မြတ်စွာဘုရားထံကဆုံးမဩဝါဒတွေနာယူလို့တရားဓမ္မဒီလိုကျင့်ကြံကြိုးကိုအထုတ်တယ်သူလည်းပဲယခင်ကလိုပဲတရားဓမ္မမြတ်စွာဘုရားစီကနာယူပြီးကျင့်ကြံကြိုးကိုအထုတ်နေတဲ့အခါမှာမြတ်စွာဘုရားကလည်းသူ့ကိုအားပေးစကားပြောတဲ့အဆုံးမဩဝါဒလေးတွေသူရထားတာဖြစ်တယ်အဲ့ဒါကိုပဲရင်တွင်းစကားအဖြစ်စိတ်ထဲမှာအမြဲတမ်းနှလုံးသွင်းနှုတ်ကလည်းရွတ်ဆိုနေတဲ့အရာဖြစ်တယ်အဲ့ဒီမြတ်စွာဘုရားရဲ့ဆုံးမစကားလေးကဘာလို့ဆိုတိတ်တိသိက္ခာယသိက္ခတုတိတ်တိသိက္ခတုသိက္ခာယမာတံယောဂဥပစ္စကုံတပ္ပယောဂဝိတံယုတ်တာစရလောကေအနာတဝါတုံးနဲ့တူမြတ်စွာဘုရားရဲ့ဟောပြောဆုံးမမှုဟာအားလုံးဟာဒီကျင့်စဉ်တစ်ခုကိုဥတည်ထားတာဖြစ်တော့လေတုံးနဲ့တူမတူညီတဲ့ဩဝါဒလေးတွေဘာကြောင့်ကွဲပြားခြားနားရသလဲလို့ဆိုလူဆိုတာအကြိုက်ချင်းမတူကြဘူးအာယုံစိုက်ထားခြင်းလည်းမတူကြဘူးမတူတဲ့စိတ်နေသဘောထားမတူတဲ့ဝါဒနာတွေရမြတ်စွာဘုရားကတူညီတဲ့ဆုံးမဩဝါဒမဟုတ်ဘူးနော်သူစိတ်ပါရာဝါဒနာရှိရမြတ်စွာဘုရားအံဝင်ခွင်ကြဖြစ်တဲ့အဆုံးအမကိုပေးတာအဲ့ဒီတိတ်တာဆိုတဲ့ထေရီမာလေးကိုတော့မြတ်စွာဘုရားဘာဟောတော့ဆိုတိတ်တိသိက္ခတုသိက္ခာယမာတံယောဂဥပစ္စကမာတံယောဂဥပစ္စကောအေးသာသနာပေါင်းရောက်လာလို့ရှိရင်မင်းဟာဖြစ်တင်းရမှာတော့သီလဖြစ်တင်းရမယ်တမာတိကိုဖြစ်တင်းရမယ်ပညာကိုဖြစ်တင်းရမယ်
သီလနဲ့ပြည့်စုံအောင်ကြိုးစားတမာရီနဲ့ပြည့်စုံအောင်ကြိုးစားပညာနဲ့ပြည့်စုံအောင်ကြိုးစားသိက္ခာ3ရပ်သိက္ခာဆိုတာဒီနိဗ္ဗာန်အတွက်မှန်ကန်တဲ့လမ်းကြောင်းပေါ်ရောက်ဖို့အတွက်จิตကြကြုတ်ကိုအထောက်အမှာသီလတမာရီပညာ3မျိုးပဲဖြစ်တယ်လိုက်နာရမယ်အလုပ်တစ်ခုအဲ့ဒီလိုက်နာပြီးတော့จิตကြကြုတ်ကိုအထောက်ရမယ်သီလကိုလည်းပြည့်ပြည့်ဝဖြစ်အောင်ကြိုးစားတမာရီကိုလည်းပြည့်ဝအောင်ကြိုးစားပညာကိုလည်းကြိုးစားအဲ့ဒီလိုကြိုးစားခိုင်းတာဘာကြောင့်ကြိုးစားခိုင်းတာတော့ဆိုရသော်ဗျာမာတံယောဂဥပစ္စကုဒီနေရာမှာယောဂလို့သုံးထားပေမဲ့လို့အဓိပ္ပာယ်ကြတော့ခဏဆိုတဲ့အဓိပ္ပာယ်ကိုယူထားတယ်အခွင့်ကောင်းကြီးတစ်ခုကမင်းဆုံးရှုံးမှုမဖြစ်အောင်ဒီလမ်းကြောင်းပေါ်ကိုမှန်မှန်ကြီးလျှောက်ဒီသိက္ခာ3ရပ်အကျင့်မြတ်ကိုจิตကြကြုတ်ကိုအထုတ်ဒါတွေအထုတ်လို့ရှိရင်ရထားတဲ့အခွင့်အရေးကြီးဟာဆုံးရှုံးသွားနိုင်တယ်လို့ဒီလိုဆိုလိုတာပေါ့နော်အဲ့တော့အဲ့ဒီအခွင့်အရေးကြီးတွေမဆုံးရှုံးရအောင်ဖြစ်မှာဆိုဒါဖြင့်အခွင့်အရေးတွေကဘာတွေလဲလို့လူဘဝကိုရထားတာအခွင့်အရေးတစ်ခုပဲစဉ်းစားကြည့်လေအခွင့်အရေးဆိုတာအခုလိုတရားပွဲတွေလာပြီးတော့တရားနာခွင့်ရတာဟာနော်လူသားတွေသာခွင့်ရတာကိုခွင့်ရလူသားဖြစ်မှလည်းနားလည်နိုင်စွမ်းရှိတာကိုအဲ့ဒါအခွင့်ကောင်းလို့ခေါ်တယ်အကယ်၍မတော်တဆတရားဝါဒကောင်ကောင်ဖြစ်နေမယ်ဆိုရင်ဘယ်လိုလုပ်ခွင့်ရရဒီဗိမာန်ထဲမှာရှိတဲ့အိမ်မြောင်တို့လိုတရားဝါတွေဘယ်လိုလုပ်ပြီးတော့တရားနာခွင့်ရသူတို့အနေနဲ့အဓိပ္ပာယ်မရှိတော့ဘူးဟောဒီအခွင့်အရေးမျိုးကြီးလက်လွတ်ဆုံးရှုံးတယ်ဒီဗိမာန်ထဲမှာရှိနေတဲ့တရားဝါတွေရည်သည့်တရားဝါပဲဖြစ်ဖြစ်အဲ့ဒီတရားဝါတွေအဟိတ်တရိစ္ဆာန်လို့ခေါ်တဲ့တရားဝါတွေဟာဒီတရားဓမ္မတွေကိုနာယူဖို့အတွက်သူတို့မှဘယ်လိုမှအခွင့်အရေးမရှိတော့ဘူးပေါ့ဒါကြောင့်မို့လူဘဝရထားတာဟာလည်းအခွင့်အရေးတစ်ခုပဲဒါဖြင့်လူဘဝရထားရုံနဲ့အခွင့်အရေးကလုံလောက်သလားဆိုမလုံလောက်သေးဘူးနောက်တစ်ခုအခွင့်အရေးတစ်ခုကဘာရှိလဲလို့ဆိုလို့ရှိရင်ဣန္ဒရိယဝေကံလမျက်စိနာနာလျာဆိုတဲ့လျာကာယလို့ဆိုတဲ့ဣန္ဒြေတွေချွတ်တက်မှုမရှိဘူးအထူးသဖြင့်နားကောင်းတယ်မျက်စိကောင်းတယ်နားမျက်စိကောင်းမှတရားဆိုတာနားကောင်းမှတရားဆိုတာနားလို့ရအကယ်၍နားလေးနေပြီဆိုရင်သို့မဟုတ်နားမကြားရတော့ဘူးဆိုလို့ရှိရင်အခွင့်အရေးဟာဆုံးရှုံးသွားပြန်ပေါ့မကနဲ့ပညာရတ္တိရဖို့ရအခွင့်အရေးတစ်ခုကဆုံးရှုံးသွားတယ်နောက်တစ်ခုကအခုလူဘဝလည်းရကြတယ်နားလည်းကောင်းတယ်တရားနာဖို့အတွက်အခွင့်အရေးပြေဝရှိတယ်နောက်တစ်ခုကဘာလို့ဆိုရင်ဟုတ်ပြီလူဘဝရတယ်နားလည်းကောင်းတယ်သို့တော့ဖျားမပွင့်တဲ့အချိန်ဆိုလို့ရှိရင်ဒီတရားမျိုးဘယ်လိုလုပ်နာလို့ရမရနိုင်ဘူးဒီအဆုံးမြောက်မျိုးမရဒီကနေ့ကဘာပဲကြည့်ကဘာကြီးကိုလိုက်ပြီးတော့ကြည့်လိုက်မယ်ဆိုရင်ဘုရားတရားတော်တွေကိုနာယူခွင့်ရတဲ့နေရာလေးဟာဒီအပြောက်အဆက်ကလေးတစ်ခုလောက်သာဖြစ်တယ်ပေါ့အပြောက်အဆက်ကလေးတစ်ခုလောက်ပဲကဘာကြီးထဲမှာအမတန်ကျင်းမြောင်းတဲ့အပြောက်အဆက်ကလေးထဲမှာရှိတဲ့လူနည်းစုကလေးသာလေဘုရားရဲ့အဆုံးအမကိုကြားနာခွင့်ရဖျားပွင့်တဲ့ဒေတာလေးဟာလည်းပဲဒီကဘာယိုကြီးနဲ့ကြည့်လိုက်မယ်ဆိုရင်အလွန်ကျင်းမြောင်းတဲ့နေရာလေးတစ်ခုမှာဖျားဆိုတာပွင့်ပေါ်လာတာဟုတ်အဲ့တော့ပွင့်ပေါ်လာတော့ကဘာပေါ်မှာရှိတဲ့လူသားအလုံးဟာဖျားနဲ့ပွင့်တာနဲ့ကြုံတွေ့နိုင်ပါမလားဆိုမကြုံတွေ့နိုင်ဖျားတရားလုံးဝသဘောမပေါက်နားလည်မှုမရှိတဲ့ဘယ်လိုမှဒီဘက်ကိုအာယုံမဆိုင်တဲ့လောကလူသားတွေဆိုတာအများကြီးပဲလေအများကြီးပဲဒါကြောင့်မို့ဖျားပွင့်တဲ့နေရာမှာလူလာဖြစ်ရတော့ဘုဒ္ဓပါဒဆိုတဲ့ဖျားပွင့်တဲ့အချိန်နဲ့လည်းပဲကြုံကြိုက်နေတယ်အခွင့်အရေးကောင်းတာလေးတွေကိုပြောပြနောက်တစ်ခုကဘာတော့ဆိုဟုတ်ပြီမြန်မာနိုင်ငံမှာလည်းပဲကြည့်လူလဲလာဖြစ်တယ်မျက်စိနားနာမျက်စိကောင်းနားကောင်းလည်းရှိတယ်ဖျားပွင့်တဲ့ဘုရားဘာသာဖျားရဲ့အဆုံးအမတွေထွန်းကားနေတဲ့နေရာဒေသလည်းဖြစ်တယ်သို့တော့ယုံကြည်မှုစိတ်ဝင်စားမှုဆိုတာမရှိဘူးဆိုရင်လည်းမလာဘူးတရားမနာဘူးစိတ်ဝင်စားမှုဆိုတာတရားကိုပြောတာတရားဆိုတဲ့ယုံကြည်မှုစိတ်ဝင်စားမှုမရှိရင်မလာတာတွေအများကြီးပဲပေါ့
အဲ့တော့တရားလာနာတဲ့ပုဂ္ဂိုလ်ဆိုတာလက်တဆုပ်စာလေးပဲရှိတယ်နော်ခုခေတ်ပြောနေတဲ့ www. ဆိုတာလေးလောက်ပဲရှိမှာအပြောက်ကလေးပေါ့နော်တရားနာတဲ့လူတွေကအဲ့ဒါလောက်လေးပဲရှိတယ်မနာတဲ့လူတွေက www တွေပဲအများကြီးပဲအဲ့ဒါလူတွေဖြစ်မှာအဲ့တော့လောကကြီးဟာအကြောင်းညင်ညွတ်ဖို့ဆိုတာအမှန်တမ်းခဲရင်တယ်အကြောင်းညင်ညွတ်တာအခုဒီမှာအကြောင်း၄မျိုးကိုဖော်ပြထားတယ်လူဘဝရာခြင်းမျက်စိနာနာလျာကာယကောင်းခြင်းနော်အသိဉာဏ်ရှိခြင်းဖျားပွင့်ခြင်းနဲ့စိတ်ဝင်စားမှုဆိုတဲ့သရတရားရှိခြင်းဆိုတဲ့ဒီအချက်၄ချက်ဒီအခွင့်ကောင်းကြီးကျုံနေတဲ့အချိန်လေးကိုလွန်မသွားခင်လေးမှာသီလကိုလည်းဖြစ်ကျင့်လိုက်ပါတမာတိကိုလည်းဖြစ်ကျင့်လိုက်ပါပညာကိုလည်းဖြစ်ကျင့်လိုက်ပါလို့ဒီလိုဆိုလိုတာပဲเนาะမြတ်စွာဘုရားကတိတ်တာကိုအားပေးစကားဆုံးမစကားပြောတဲ့အခါမှာတိတ်တေတိတ်ခတ်တုတိတ်ခါယမာတံယောဂဥပစ္စကုံမာတံယောဂဥပစ္စကုံမင်းခွင့်ကောင်းတွေကိုလက်လွတ်သွားမှဆိုရတယ်ခွင့်ကောင်းတွေကိုလက်မလွတ်စေနဲ့အခွင့်ကောင်းရနေတဲ့အချိန်မှာကြိတ်ပြီးတော့ကြိုးစားလိုက်လို့ဒီလိုဆိုလိုတာနော်ကြိတ်ပြီးကြိုးစားလိုက်အတင်းပြီးတော့ကြိုးစားလိုက်သဗ္ဗလောကဝိတံယုတ်တာစရလောကေအနာတောအဲ့ဒီမှာဒီလိုကြိုးစားမှခုနကာမဂုဏ်ဆိုတဲ့နှောင်ကြိုးတွေကာမအာယုန်နေတဲ့စိတ်ကိုချီနှောင်ထားတဲ့တဏှာရာဂဆိုတဲ့နှောင်ကြိုးတွေကလည်းလွတ်မယ်မှားရွေးနဲ့ဒီဘဝနဲ့ပတ်သက်ပြီးဗြဟ္မဘဝဒီလောကလူတွေကကောင်းကင်ဘုံကိုကြည့်ပြီးတော့အကောင်းဆုံးနေရာလို့စိတ်သတ်မှတ်ပြီးတော့နေကြတယ်လူဘုံလူလောကနတ်ပြည်နတ်လောကဒီနှစ်သက်စရာအာယုန်တွေလိုချင်စရာအာယုန်တွေကိုကာမအဲ့ဒီကာမတွေနဲ့ရှင်တွဲနေတဲ့တဏှာကိုကာမယောဂလို့ခေါ်တယ်အဲ့ဒီတဲ့အဆင့်မြင့်သွားတဲ့အခါကျတော့ကောင်းကင်ဘုံကဗြဟ္မာရီရဲ့ဘဝတမာရီစွမ်းအားနဲ့မှရောက်နိုင်တဲ့ဇံကုသိုလ်နဲ့မှရောက်နိုင်တဲ့ဗြဟ္မာဘုံအဲ့ဒီဗြဟ္မာဘုံကိုတွေ့တာတဲ့တဏှာကိုဘဝယောဂလို့ခေါ်တယ်အဲ့ဒီလိုလောကကြီးမှာကြည့်လေဟုတ်တာမဟုတ်တာပါထားကောင်းကင်ဘုံကိုမော့ပြီးတော့သိတဲ့အခါမှာကောင်းကင်ဘုံကိုမျောလင့်နေတဲ့ပုဂ္ဂိုလ်တွေလောကမှာအများကြီးပဲလေကာမယောဂရှိသလိုဘဝယောဂလည်းရှိတယ်အဲ့ဒီကာမယောဂဆိုတာလိုချင်စရာအာယုန်ဒီမျက်စိကမြင်ပြီးလိုချင်စရာအာယုန်ဒီနားကကြားပြီးလိုချင်စရာအာယုန်ဒီနှာခေါင်းကနမ်းရှုပြီးလိုချင်စရာအာယုန်ဒီလျှာကလျက်ပြီးတော့လိုချင်စရာအာယုန်ဒီခန္ဓာကိုယ်နဲ့ထိတွေ့ပြီးလိုချင်စရာအာယုန်ဒီပေါ်မှာတွေ့တာမှုဆိုတဲ့တဏှာနဲ့စိတ်နဲ့အာယုန်နဲ့ကိုချီနှောင်ပေးထားတယ်အဲ့ဒီနှောင်ကြိုးကနေဘယ်လိုမှမလွတ်နိုင်ဘူးလို့ဆိုလို့အဲ့ဒီနှောင်ကြိုးထားသည့်အတွက်ကြောင့်ဒီယောဂလို့ဆိုတဲ့တရားဆိုးတွေကလွတ်သွားတာမဟုတ်ဘူးအေးကာမဂုဏ်အာယုန်ဆိုတဲ့ယောဂတွေကနေတွေ့တာတဲ့တဏှာလောဘကလွတ်သွားတော့လည်းပဲကောင်းကင်ဘုံကိုမော့ပြီးတော့ဗြဟ္မဘုံဘဝကိုမျောလင့်တောင်းတနေတဲ့နောက်တဏှာတစ်မျိုးဆိုတဲ့ဘဝယောဂနဲ့ခြိတွဲခံရပြန်တယ်ပေါ့အဲ့ဒါလို့ခြိတွဲနှောင်ကြိုးတဲထားတဲ့အပြင်မှာအမြင်သူ့အမြင်ကိုယ့်အမြင်ဆိုတဲ့အမြင်တွေနဲ့လည်းပဲညှိချီနှောင်ထားရတယ်ငါအမြင်ကမှန်တယ်ငါအယူကမှန်တယ်ငါကိုးကွယ်တဲ့ဘာသာကမှန်တယ်သူကိုးကွယ်တဲ့ဘာသာကမှန်တယ်နဲ့အမြင်တွေပေါ်မှာဆွဲလန်းပြီးတော့ပြောဆိုနေတဲ့ဒိဋ္ဌိယောဂအမှန်မသိတဲ့မောဟလို့ဆိုတဲ့အဝိဇ္ဇာယောဂအဲ့ဒီယောဂတွေမကင်းသမျှကာလပတ်လုံးလောကကြီးမှာဒီချမ်းချမ်းသာသာနေနိုင်ဖို့မဖြစ်ဘူးတဲ့ဒါကြောင့်မို့သဗ္ဗလောကဝိတံယုတ်တာယောဂတရား၄မျိုးဆိုလိုတာကလောဘကိုပယ်ဖို့ကြိုးစားဒိဋ္ဌိဆိုတဲ့မှားယွင်းတဲ့အမြင်ကိုပယ်ဖို့ကြိုးစားအမှန်မသိအောင်ဖုံးကွယ်ထားတဲ့အဝိဇ္ဇာဆိုတဲ့တရားပယ်အောင်ကြိုးစားလို့ဒီတရားဆို၃မျိုးကိုယ်တဏ္ဍာမှာလွတ်ကင်းသွားအောင်ဆက်ဆက်မှုမရှိအောင်ကြိုးစားရမယ်လို့တိုက်တွန်းတာပဲဖြစ်တယ်အဲ့ဒါတွေလွတ်ကင်းသွားအောင်လုပ်ရမယ်လို့ကတော့သီလကိုဖြစ်ခြင်းရမယ်သမာဓိကိုဖြစ်ခြင်းရမယ်ပညာကိုဖြစ်ခြင်းသီလဆိုတာအခြေခံကိုချင်းတရားကိုပြောတာသမာဓိဆိုတာသမထကျင့်စဉ်တစ်ခုကိုကျင့်တာပြောတာပညာဆိုတာဝိပဿနာကျင့်စဉ်ကိုကျင့်တာပြောတာ
တူလေးနဲ့ပြောလိုက်တာမြတ်စွာဘုရားတိတ်တိသိက္ခတုသိက္ခာယမာတံယောဂဥပိစ္ဆကုမင်းအခွင့်ကောင်းနေလွတ်မသွားအောင်သီလကိုဖြည့်ကျင့်လိုက်သမထအကျင့်ကိုကျင့်လိုက်ဝိပဿနာအကျင့်ကိုကျင့်လိုက်အဲ့ဒါလို့ကျင့်တဲ့အခါမှာခုနကယောဂဆိုတဲ့မင်းစိတ်နဲ့အာယုန်တွေနှောင်တွဲထားတဲ့တဏှာရဲ့ဒိဋ္ဌိရဲ့မောဟရဲ့ဆိုတဲ့တရားစိုးတွေကလွတ်ကင်းသွားမှာဖြစ်တယ်အဲ့ဒီလွတ်ကင်းသွားမှာမင်းရဲ့တဏှာနဲ့မှမပြတ်စည်းဝင်နေတဲ့အကုသိုလ်တရားတွေဟာကင်းရှင်းပြီးတော့လောကကြီးမှာချမ်းသာတာနေရမှာဖြစ်တယ်လို့မြတ်စွာဘုရားဒီလိုဆုံးမဩဝါဒပေးပြီးဟောကြားခဲ့တာဖြစ်တယ်ဟောအဲ့ဒါလို့ဆုံးမဩဝါဒပေးဟောကြားလိုက်တဲ့တရားကိုကြားနာရလို့တိတ်တာဆိုတဲ့ထေရီမဟာလည်းပဲမြတ်ဘုရားရဲ့ဆုံးမဩဝါဒကိုခံယူပြီးလိုက်နာကျင့်သုံးသည့်အတွက်ကြောင့်မကြခင်ပဲသာသနာမှာအမြင့်ဆုံးဖြစ်တဲ့ရတ္တမေရတ္တဖို့ကိုရရှိပြီးဒီကာထာလေးဟာသူ့အဖို့ရှင်တဲကအမြဲမပြတ်ပြောတဲ့စကားလေးဥရန်စကားလေးအဖြစ်ကျွေးရင်လေးရှိတယ်ပေါ့အဲ့ဒီစကားကိုကျွေးရင်ပြီးသူဟာသူ့ရင်ထဲကခံစားချက်တွေကိုအမြဲတမ်းဖော်ပြနေတာဖြစ်လို့မြတ်စွာဘုရားရဲ့အဆုံးအမတိတ်တိသိက္ခတုသိက္ခာယမာတံယောဂဥပိစ္ဆကုသဗ္ဗယောဂဝိတံယုတ်တာစရလောကိအနာတဝါဆိုတာကိုအမြဲတမ်းနှလုံးသွင်းပြီးရွတ်ဆိုခဲ့တဲ့ရင်တွင်စကားပဲဖြစ်တယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းလို့မြတ်ဗုဒ္ဓနဲ့တွေ့လို့အလွန်ကံကောင်းကြတဲ့အမျိုးသမီးသူတော်စင်တွေဟာအခုလိုဗုဒ္ဓရဲ့အဆုံးအမကိုကိုယ်တိုင်နာယူရပြီးတော့လက်တွေ့ကျင့်သုံးကြရသဖြင့်သူတို့ရဲ့ဘဝထူးခြားတဲ့အောင်မြင်မှုတွေကိုရရှိသွားကြတာဖြစ်တယ်ဒီကနေ့ဗုဒ္ဓမြတ်စွာထင်ရှားမရှိတော့တော်လည်းပဲမြတ်စွာဘုရားရဲ့အဆုံးအမတရားတွေထင်ရှားရှိနေတာဖြစ်သောကြောင့်တို့တွေဟာလည်းပဲအခွင့်အရေးဆုံးရှုံးတယ်လို့မဆိုနိုင်ဘူးမြတ်စွာဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်ကြံကြိုးကိုအားထုတ်ကြရမယ်ဆိုရင်ထူးခြားတဲ့အကျိုးတရားတွေကိုရကြမှာဖြစ်တယ်လို့ကိုယ်စီယုံကြည်အားထားပြီးကျင့်ကြံကြိုးကိုအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာခေယံကွာချမ်းသာကြပါစေတတဝါများစွာခေယံကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာကိုယ်ရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာကိုယ်ရဆန္ဒပြည့်ပါစေဘုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဗ္ဗေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပို့အပ်မေတ္တာတဟုရောက်မြပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွမ်းမဲ့ဥသုံးလုံးစုံများစွာတတ္တဝါတို့၏မနောတရတိမြင်များဖြူစင်အေးကြည်လင်းသည့်ရေစဉ်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်ကစားစင်ထာဝရအေးမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တာဝန္တာရွှင်မြူဝမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခန္တကလေးအောင်လေးတဲ့ရောရှဲသင်ပြပီတိတိဟုသောယနံတို့သည်ဘဝယံတုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်တည်း